ပြောလိုက်စတိုင်ကိုကြီးရှုနေကြသောပြည်တွင်းပြည်ပမှရှိကြတဲ့ရဟန်းရှင်လူပြည်သူအားလုံးဘေးခတ်သိမ်းရခတ်သိမ်းတောကခတ်သိမ်းတွေကင်းကျင်းပြီးကြမ္မာချမ်းသာလူရာဆန္ဒပြည့်နိဗ္ဗာန်ရကြပါစေ။ရာသီဆက်ဝင်းတို့ပြောင်းရွှေ့လာတာ2022ခုစက်တင်ဘာလ10ရက်နဲ့14ရက်ကြာရောက်ရှိလို့လာပါပြီ။အဲ10ရက်နဲ့14ရက်ကြာမှာစက်တင်ဘာလမှာဆန္ဒရာသီဘွားစီရဲ့ကံတရားအစသာဟုအကောင်းအဆိုးတွေဟုဆန္ဒရာသီကွင်းဇာတာများပြောပြပြီးမှဖြစ်ပါတယ်။မိတ္တရာသီဘွားစီဆိုတာမတ်လ27ကနေ AP 20ကြာမှာမွေးဖွားတဲ့လူတွေဖြစ်ပါတယ်။ဒီရာသီဘွားစီဟာယခုကာလမှာခရီးသွားလှုပ်ရှားပြောင်းလဲတဲ့အချိန်မူလရှိနေတဲ့အလုပ်တွေအိမ်တွေနေရာတွေမူလရှိနေတဲ့တိုင်းပြည်တွေအဲ့ဒီကနေပြီးတော့ထွက်မှာဖြစ်တယ်။အိမ်ကနေပြီးတော့လဲလူတွေထွက်မယ်၊ရွှေတွေထွက်မယ်၊အလုပ်သမားတွေထွက်မယ်၊သားသမီးတွေထွက်မယ်၊မောင်နှမတွေထွက်မယ်။ကောင်းသောထွက်ခြင်းကိုယ်တိုင်လဲခရီးထွက်တာအလုပ်ပြောင်းတာတစ်ခုကနှစ်ခုလောက်တာအဲ့ဒီလမ်းကြောင်းရှယ်ယာစတူတွေလည်းပေါ့စိတ်ပင်မလူပင်မငွေပင်မမယ်သို့တော့ရှေ့အနာကကောင်းမှုအတွက်ပင်မနာမြုပ်တာရင်းနှီးရတာရဲရဲလုပ်ပါတဏ္ဍာကိစ္စတွေပေါ်မယ်ခရီးတွေပေါ်မယ်ကျမ်းမာကြီးကောင်းမယ်နာမည်ကောင်းမယ်ဂုဏ်သိက္ခာကောင်းမယ်စွန့်စားမှုတွေမှန်တယ်အရေးချင်းတွေပြည့်ဝမှုကြောင့်အောင်မြင်မှုတွေရမယ်အကျိုးမဲ့တဲ့ကိစ္စတော့မဟုတ်ဘူးနှလုံးသားချီရေးချီရာအိမ်ဆောင်ကိစ္စခဏတော့မိတ်ထားပါလှုပ်ရှားသွားလာခွဲခွာပြီးသူ့အတွက်ကိုယ့်အတွက်ကောင်းမှဖြစ်တဲ့အတွက်ဆွန့်လွတ်ခြင်းထားခဲ့ရခြင်းခဏတစ်ဖြုတ်တော့ရှိတာယောစင်တွေတွယ်နေရင်တော့အလုပ်ဖြစ်မှာမဟုတ်ဘူးတာယောစင်တွေခဏဖြတ်ထားပါကြမ်းမာကြီးကောင်းပါမယ်လူမှုဆက်ဆံရေးပေါင်းသင်းဆက်ဆံရေးပြည်လည်ပါမယ်ရောင်းဝယ်ဖောက်ကားကုန်တယ်လည်းကံကောင်းမယ်ငွေကြီးလည်းကောင်းမယ်အဲ့ပူကောင်းအောင်အဖြူရောင်နေကြီးပြားရောင်နေနက်ပြားရောင်နေဝစ်ပါအမျိုးသမီးငယ်လေးများဘဲသွားသွားဥကောင်းသပင်လက်ဖွားနှစ်ဖက်ပခုံးနှစ်ဖက်ရေမွေးစွပ်ပါနေ့တိုင်းကံကောင်းမှုတုကတော်တုကတော်တုကတော်ပတိဆက်ပါအရဟံတိတ်တိအရဟံတိတ်တိအရဟံတိတ်တိပတိဆက်ပါပတိအပ20တခု10မိနစ်ကြာမှာနှစ်ခုဆိုမိနစ်20မနက်စိတ်စိတ်ညစိတ်စိတ်ပရိစိတ်ပါတလားပြည့်အောင်စိတ်ပါ843ဆိုတဲ့အတွဲရှယ်ယာအနေနဲ့နိုင်ငံခြားထီထူပါစုကြီးပေါ့ဖို့တေချာတော့ရှိပါတယ်ငွေကြေးတွေမဖြစ်မနေလိုတယ်ဆိုရင်တော့ဒီကကာလတွေမှာလမ်းတော်လမ်းလာချိန်မတန်လက်မတန်ပြန်မဆင်းရဲနေတဲ့ပုံကူများအတွဲကိုကနေအိတ်ထရငွေလှူပေးပါခရူးဆိုင်ပြီးခုနှစ်ရက်ပြည့်အောင်ခန္ဓာကိုယ်နဲ့လောက်ကင်စားတောင်းနေရတဲ့လူတွေကိုလည်းလှူပါမတွန့်မဲနဲ့လှူပါစေတနာနဲ့လှူပါကိုရှိငွေတွေအများကြီးဝင်လာတာတွေ့ရပါလိမ့်ဘယူလိုက်စတိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးဘေးရန်ခတ်သိမ်းတောကအပူခတ်သိမ်းအားလုံးချက်ချင်းချင်း၍ကောင်းကျိုးအနန္တအားလုံးအပြည့်ဝအမှန်ရပါသည်